Hello, hello, Green Area Entertainment Channel ကနေပရိသတ်များအားလုံးကိုပြန်လည်လို့ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာပရိသတ်တွေဘူးတူတာရစီဘဝအတွက်တင်ဆက်ပေးတော့မယ့်အကြောင်းအရာလေးရဲ့ခေါင်းစဉ်လေးကတော့မိသားစုဆက်ဆံရေးလို့အမည်ရတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ရှင်။ဒါလေးကိုတော့ Cherry ကတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဘယ်လိုမျိုးဘူးတူတာရစီတဲ့အကြောင်းအရာလေးဖြစ်မလဲဆိုတော့ကိုတော့ပရိသတ်ကြီးကကျမတို့ရဲ့ Channel လေးကို Like and Subscribe လေးအရင်ဆုံးအနေနဲ့လှုပ်ထားပေးဖို့နဲ့တင်သမျှဗီဒီယိုရန်ကိုသိရှိဖို့အတွက်ဘေးကနုဒီဘဲလေးကိုနှိပ်ထားပေးပါအောင်ရှင်။ဟုတ်ကဲ့ပါ။ဒါဆိုရင်တော့ကျမနဲ့တူတူလိုက်ပါပြီးတော့စိတ်မျောခန့်စားပေးပါရှင်။ဒီနေ့မှာအရန်တော်သားကြိတ်တဲ့မြို့သမီးတယောက်ဟာဈေးကပြန်သူတစ်ခါမှမမြင်ဘူးတဲ့သစိန်းတယောက်နဲ့မတော်တဆဝင်တိုင်းမိတယ်။အမျိုးသမီးကလည်းပြပြတလည်းနဲ့"အိုးကျမကိုခွင့်လွှတ်ပါ"လို့ပြောလိုက်တယ်။အတိုက်ခံရတဲ့သစိန်းကလည်းကျွန်တော်ကလည်းအခြားကိစ္စတစ်ခုမှအာရုံရလို့အမလာတော့ကိုမမြင်လိုက်မိလို့အခုလိုဖြစ်သွားရတာပါကျွန်တော်ကလည်းခွလို့ပါဗျာလို့ပြန်ပြောတယ်အဲ့ဒီသစိမ့်နဲ့မြို့သမီးဟာအရန်ကိုရင်ကျေးစွာနဲ့တယောက်ကိုတယောက်ပြန်လန်တောင်းပန်ကြပြီးတော့လန်ခွဲလိုက်ကြတယ်အဲ့ဒီနေ့ညနေမှာမြို့သမီးဟာညနေစာအတွက်ကိုယ်တိုင်ချက်ပြုတ်ပြည့်စင်နေစမှာသူမရဲ့သားလေးကသူမဘေးမှာငြိမ့်ငြိမ့်လေးလာရှက်နေတယ်သူမအနောက်ကလှည့်လာတဲ့အခါမှာအနောက်မှာရောက်နေတဲ့သားလေးနဲ့တိုက်မိပြီးတော့လက်ထဲမှာကင်ထားတဲ့ပုဂံနဲ့ကွဲကြသွားတယ်အဲ့ဒီချိန်မှာမြို့သမီးဟာသူ့ရဲ့ဒေါသကိုမထိန်နိုင်ပဲသားလေးကိုမျက်မှောင်ကျုပ်ပြီးတော့ဒီကောင်နေထွက်သွားစမ်းလို့အုံငေါပြီးတော့ချိန်မောင်းလိုက်တယ်။မထင်မဲ့ပဲအမေဖြစ်သူရဲ့အုံငေါချိန်မောင်းခြင်းကိုခံလိုက်ရတဲ့သားလေးကစိတ်မကောင်းစွာနဲ့ပဲမိဖို့ခံတဲ့ကနေထွက်သွားခဲ့တယ်။မထင်မဲ့ပဲအမေဖြစ်သူရဲ့အုံငေါချိန်မောင်းခြင်းကိုခံလိုက်ရတဲ့သားလေးဟာစိတ်မကောင်းစွာနဲ့မိဖို့ခံတဲ့ကနေထွက်သွားခဲ့တယ်။သားလေးထွက်သွားတော့သူမကတော့သားကိုပြင်းပြင်းထန်ထန်ပြောမိသွားတယ်ဆိုတော့ကိုတတိမထမိဘူးသူမရဲ့သားလေးဟာညနေစာမစားပဲအစောကြီးအိမ်ရောက်ဝင်ပြီးတော့အိမ်နေခဲ့တယ်။ထမင်းစားချိန်ရောက်မှသားလေးညနေစာမစားပဲအစောကြီးအိမ်ရောက်ဝင်သွားတာကိုသူမတတိထားမိတယ်။အဲ့ဒီခါကျမှသူမဟာသားလေးကိုအောင်းငေါကျိမ်းမောင်းလိုက်မိလို့သားလေးစိတ်မကောင်းဖြစ်သွားတာကိုသိလိုက်ရတယ်။သူမလည်းစိတ်မကောင်းစွာနဲ့ပဲစောစောအိမ်ရောက်ဝင်ခဲ့တယ်။ဒါပေမဲ့သူမဘလို့မှအိမ်မပြောင်းနိုင်ပဲဖြစ်နေပါရဲ့။အဲ့ဒီချိန်မှာပဲသူမစိတ်ထဲဈေးကပြန်သစိမ်းတယောက်နဲ့ဝင်တိုင်းမိပြီးတော့အပြန်အလှန်ရင်ကျေးတိမ်မွေစွာပြောဆိုတောင်းပန်ခဲ့တာကိုတတိယမိပြီးတော့အတွေ့တစ်ခုဝင်လာတယ်။ငါဟာသစိမ်းနဲ့ဆက်ဆံတဲ့အခါမှာရင်ကျေးတိမ်မွေပြီးတော့ကိုချစ်တဲ့ကိုသွေးသားနဲ့ဆက်ဆံတဲ့အခါမှာကြတော့ဘာလို့ကြံကြံတန်တန်ဆက်ဆံနေရတယ်လို့တွေးမိတယ်။သူမဟောင်းစိတ်မကောင်းစွာအတွေးနေချင်းရဲ့အိပ်ပျော်သွားတာပေါ့။အဲ့ဒီချိန်မှာအိမ်မက်မက်နေတယ်လို့တစုံတယောက်ကသူမကိုလာပြောနေတယ်လို့သူမနားထဲမှာအတန်တစ်ခုကိုကြလိုက်ရတယ်။မိဖို့ကန်တကားနာကိုတွားကြည့်လိုက်ပါ။အဲ့ဒီနာမှာပန်းတွေကျနေတာကိုတွေ့ရလိမ့်မယ်။အဲ့ဒီပန်းလေးတွေဟာသမီးကိုပေးဖို့အတွက်သမီးရဲ့သားလေးကိုတိုင်ခုံးလာတာပါ။ပန်းလေးတွေကသမီးကြိုက်တဲ့အပြာရောင်ပန်းကလေးတွေပါ။သမီးကိုအံ့ဩသွားစေချင်လို့သူတိတ်တိတ်လေးသမီးနောက်မှာရက်နေရှာတာပါ။သူ့ရင်ထဲကခန်းစားချက်တွေကိုသမီးတခါမှမမြင်ဘူးမို့လားလို့ပြောပြီးတော့အတန်ဟာပျောက်ွယ်သွားပြီးတော့သူမလည်းအိမ်မက်ကလန်နိုးလာခဲ့တယ်။အဲ့ဒီချိန်မှာသူမအရန်ကိုစိတ်မကောင်းဖြစ်ပြီးတော့သူမရဲ့ပါပြင်ပေါ်ကိုမျက်ရည်တွေစိတ်ကျလာတယ်။ပြီးတော့သူမသားလေးအိယာနာစိတ်ကိုတိုက်တိုက်လေးသွားပြီးတော့အိယာဘေးမှာသွားတူထောက်လိုက်တယ်။ထားပါအောင်သားလေးရဲ့ဒီပန်းလေးတွေကမိမိတို့သားလေးခုလာပေးတာလား။အဲ့လိုသူမသားလေးကိုမေးလိုက်တယ်။သားလေးကဒီပန်းတွေကိုဟိုးဘေးနားမှာတွေ့တယ်မိမိ။ပန်းလေးတွေကမိမိလိုပဲအရန်လာလို့သားခိုးလာတာပါမိမိ။မိမိကအပြာရောင်ပန်းလေးတွေကိုကြိုက်မယ်ဆိုတော့တားသိလို့လေအဲ့လိုပြောလိုက်တယ်တားလေးစီကစကားကိုကြားလိုက်ရတော့တားလေးရဲ့မိမိဒီနေ့တားကိုပြုတ်မှုလိုက်တဲ့အမှုရာတွေအတွက်မိမိတောင်းပန်ပါရယ်ကွယ်တားကိုမိမိအဲ့လိုမအော်သင့်ပါဘူးအဲ့ဒီလိုပြောလိုက်တော့တားလေးကရပါတယ်မိမိရဲ့မိမိကိုတားအရန်ချစ်တယ်တားရဲ့မိမိကလည်းတားကိုချစ်ပါတယ်နောက်ပြီးတားလေးခုပေးတဲ့ဒီပြာရောင်ပန်းလေးကိုလည်းမိမိအရန်ကြိုက်ပါတယ်ကွယ်အဲ့လိုသားလေးကိုပြန်ပြောလိုက်တာပေါ့အခုပြပြပေးခဲ့တဲ့အကြောင်းအရာလေးတွေမှာတော့ကျမတို့တွေသင်ငန်းစာရလိုက်တာကတော့ကျမတို့ဟာကျမတို့နဲ့မရင်းနေတဲ့သစိမ်းတွေပေါ်မှာဆိုရင်ရင်ကျေးချူသားစွာဆက်ဆံထက်ပေမဲ့ကျမတို့ချစ်ခင်တဲ့လူတွေပေါ်မှာတော့ကြံကြံတန်တန်ဆက်ဆံမိတယ်ဆိုတော့ကိုမိမောင်ထိုးပြနေခြင်းပဲဖြစ်ပါတယ်ဒါကြောင့်ကျမတို့ချစ်ရတဲ့သူတွေနဲ့ဆက်ဆံတဲ့အခါမှာလေရင်ကျေးချူသားစွာပြောဆိုဆက်ဆံခြင်းနဲ့ကျမတို့ရဲ့မိသားစုဆက်ဆံရေးကိုပုံမကောင်းမလာအောင်ပြုပြင်ကြရအောင်လို့ပြောကြရင်းနဲ့ဒီကနေ့တင်ဆက်မှုလေးကိုဒီမှာပဲရှင်းသားလိုက်ပါတယ်နောက်ထပ်အသေးသေးတော့တင်ဆက်မှုလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာဖြစ်လို့ပရိသတ်ကြီးအားကျမတို့ရဲ့ Channel လေးကို Like and Subscribe လေးနှိပ်ပြီးတော့ဘေးကနိုတီဘဲလေးကိုနှိပ်ထားပေးပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်